ဒီပြည်နယ်တွေကတဘာဝလာကြရင်လည်းဘုဒ္ဓနေတကယ်အရင်ပြည်နယ်တွေပဲဆိုတော့အာနာရှင်တွေကခေဆက်ဆက်အုပ်ချုပ်ပြီးတော့မှအတန်းပြည့်ကိုဖြည့်ဆည်းနေကြတယ်။အာနာရှင်တွေရဲ့ကျေးဇူးကမူလို့ရှိကြတာရှိတယ်ကိုကတော့ short film အနေနဲ့တော့ကိုရိုက်ချင်တာတော်တော်ကြာခဲ့ပြီပေါ့နော်ပြီးတော့ဒီ documentary လည်းရိုက်ချင်တာတော်တော်ကြာခဲ့ပြီဒါပေမဲ့အခုမှကိုကဒီနနီကျော်တနီနီဘာရောက်လာတဲ့ချိန်ကျမှကိုကဒီရုပ်ရှင်တော်မှ short film တော်မှလူများရိုက်နေတာတော့များပြီခါကျတော့ကိုကလူများနဲ့မတူအောင်ကိုကဒီရုပ်ရှင်စကားကြီးပုံစံမျိုးပေါ့နော်ကိုကအဲ့လိုရိုက်ချင်ပေါ့နော်ရေစောစစင်စားကြည့်တော့ကိုကကိုဝါဒနာပါတဲ့ကိုတငယ်ချင်းတွေလူငယ်တွေဆရာသမားတွေနဲ့တိုက်ပိတ်ပြီးမှအဲ့လိုရရင်ကောင်းမလားပြောသူတို့ကလည်းစပိုတင်ပြတော့ဘောနော်ဒီဇာညိုပိုင်အရာရောပြီးအခြားကင်မရာဆရာတွေကလည်းသူတို့ကကူညီပေးခင်ကြတော့ဘောနော်ဆိုအကလုံးကတော့ professional သမားတော့မပါဘူးဒီတိုင်းဝရဏပါတဲ့တငယ်ချင်းတွေနဲ့ပဲဆာမရိုက်ဖြစ်တော့ဘောနော်ဆိုဖက်ဒီပါဦးတဲ့တူတူလာလိုက်မယ်ရည်ယူလိုက်မယ်ဘောင်းတည်လေမျိုးပတိဘာတော့ကြောက်လို့လဲဦးတည်လေရည်ယူရမလားတော့ထားတယ်ဒီပြည်ကပေးတယ်ဒီပြည်နောက်ကျရင်ပြည်ကခပွက်လောင်ပဲဟလားရလူခွေးရပါလေပေးတယ်လားတော်ရလူပဲမဟုတ်လားခွေးလေတာပါမစောခက်ခဲရောဒီဘတ်ဂျက်မလို့လောင်ဘူးဘောနော်ကျွန်တော်ရရွှေစကားကြီးရိုက်ဖို့ဆိုရင်ဒီစီကာရောဘာလို့မျိုးကဘတ်ဂျက်ရောတော်တော်ကုန်ပြီးတော့ဘောနော်ဒါမဲ့ကျွန်တော်တို့ကရရှိတဲ့ဘတ်ဂျက်လေးပဲကျွန်တော်တို့ရထားတဲ့ဒီတရားရခွင့်တရားရခံတော့မှာကျွန်တော်တို့သုံးဆွဲနိုင်တာ30ရခံတော့တို့လောက်ဝေဘောနော်ကြာလာကျွန်တော်တို့အကျွေးတွေနဲ့ပဲရိုက်ကူခဲရတာတွေရှိတဲ့အတွက်ကြောင့်မလို့ဒီရိုက်ကူရင်းမှာအချိန်သားနောက်နေစေခဲတာတွေဖြစ်ခဲ့တာဘောနော်ဆိုတာကတော့အကြီးမားဆုံးခက်ခဲပေါ့ပြီးနောက်ခုကကျတော့ဒီကင်မရာပစ္စည်းမလို့မလောက်တာတွေကိုဝယ်ထားတဲ့ဟာတွေကကျတော့လည်းဒါအကောင်စားတွေမရတာတွေလည်းရှိခဲ့တော့ဘောနော်ကျတော့ရှိတာလင်းနေပဲရရတယ်ဒီတချို့ကျွန်တော်တို့ဝေးရင်မှာတော်ရရတဲ့နေရာတွေဆိုရင်ကင်မရာဘက်ထရီတို့ဒီလျှက်စင်ပြီးပြဿနာပါတယ်ရှိတဲ့အတွက်ကြောင့်မလို့တခါလေးဆိုဖုန်းနဲ့ပဲကျွန်တော်တို့က record ယူရတာလို့ရှိတော့ဘောနော်ပြီးတော့ရတီဦးသူကျွန်တော်တို့ရိုက်တဲ့ကာလာလည်းမူတွင်ဖြစ်နေတော့မူတွင်မှာကျတော့ဒါခက်ခဲလည်းဖြစ်တော့ဘောနော်တော်ရလာရတာတို့ပြီးဒီကိုပိုင်ကားလည်းမရှိရပုံစံမျိုးကကျတော့အခက်ခဲတော့ရှိတယ်ကွာကျတော့ဒီတိလေးလုံးစစ်စင်ရေးဘောတော့ဒီစီမီပြင်မှာတိုက်ပွဲရာပြင်းထန်နေတော့ကိုရလူစုထားတဲ့ရက်ကူရဲ့အတွက်စစ်တင်တွေစောက်ထားပြီးသားဘောတော့စခန်းဘာတွေကလည်းစောက်ထားပြီးသားပဲကကျတော့ကိုရိုင်းရုံးမဲ့ချင်မှာဒီတိလေးလုံးစစ်စင်ရေးဖြစ်တော့ရဲဘော်တွေပြန်လာခေါ်တော့ကိုမှာကိုလိုချင်တဲ့လူဦးရေတွေမရလိုက်တာတို့အဲ့လိုမျိုးတွေရှိခဲ့တော့ဘောတော့ပြီးရိုင်းနေတောင်းလောင်းချင်မှာဒီလေရင်တွေလာတော့လက်နေကြီးထုလာတော့အဲ့မျိုးတွေဘောတော့ကျတော့တာခက်ခက်ဖြစ်ပြီးကိုရိုင်းနေတဲ့ချင်မှာဒီမိုင်းတွေဆိုလဲကျွန်တော်တို့အစီတောင်းတော့ဘောနော်ရာအစီတွေကျွန်တော်တို့တောင်းတဲ့အချိန်မှာဆိုရင်လည်းရဲဘော်တွေဒီတရုတ်ဆောင်ရဲ့လူတွေလည်းထိခိုက်ထားတာရောပါတော့ရှိတယ်အဟာတွေဘောနော်ဒီတရုတ်ဆောင်ရဲ့လူတွေကလည်း professional တမားတွေမဟုတ်တော့သူတို့အသားနိုင်ဆုံးတော့သူတို့ကခါစားချက်ပြီးွားနေတော့သူတို့တရုတ်ဆောင်ပေးတယ်ပြီးပုံမှန်စကားတချို့အရပြောတဲ့အရကျွန်တော်တို့အတောင်တွေကဝဲနေတာရောပါတော့ရှိတော့ဘောနော်စစ်တာကတော့ခက်ခဲရီဆိုပေမဲ့လည်းတို့ကလည်းစူးစမ်းထားရတဲ့ရုပ်ရှင်စကားကြီးတခုဘောနော်ဆိုအခြေစက်ပိုင်းမှာလည်းကျွန်တော်တို့ခက်ခဲရှိတယ်ခက်ခဲရတော့အများကြီးပါပဲဘောနော်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့ဒီရုပ်ရှင်စကားကိုပြီးမြောက်ရိုင်းနိုင်ခဲ့ပြီဘောနော်ဆိုဒါကတော့ခက်ခဲကြတဲ့အောင်မြင်မှုတခုလို့ပဲကိုကတော့မှတ်ယူပါတယ်ဘောနော်ကြည့်ကျွန်တော်တို့ဆက်လို့ရမလားထုံးသာသာမီးရှို့ပါခွာမီးရှို့ဘာမှဘာလို့တယောက်ကြာနေတယ်လို့ခွာတော့ပါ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 ခွာမီးရှို့ခွာခလေးပါပါမီးရှို့ခွာဒီဇက်ကောင်အကြောကျွန်တော်ကတော့ဒီမတူညီတဲ့ character မျိုးတွေဘောတော့ဆိုကျွန်တော်ကကျတော့ဒီမိသားတယောက်တည်းကိုပဲ highlight ထားတဲ့ပုံစံမျိုးလဲကျွန်တော်ကမလို့ချင်ဘောတော့ဘာလို့ဆိုတော့တော်လာရေးကာလမှာဆိုလဲပဲပေါ့ဆုံးပါဝင်တဲ့ character တွေမျိုးစုံရှိတော့ဘောတော့ဆိုရဲ့ပုံမှာခြေခံပြီးမှကျွန်တော်ကမေတာမေတ္တမီတွေဆိုလဲကျွန်တော်ကအနည်းဆုံး10ယောက်ကျော်လောက်တော့ရှိတော့ဘောနော်ဆိုတော်လာရေးထဲမှာဆိုလဲဒီ LGBT တွေလဲအများကြီးပါဝင်နေတာတွေ့ရတော့ဘောနော်ဆိုဘလို့ဖြစ်တော့ကျွန်တော်တို့ဒီစက်ကောက်ထဲမှာဆိုလဲ LGBT တယောက်လောက်ထဲမှာရမယ်ပုံစံမျိုးနော်ပြီးဒါကတော့သူတို့နဲ့ live ဖဲတဲ့စက်ကောက်တွေကကျွန်တော်ယူမထဲလိုက်တော့ဘောနော်ဆိုအနာဝရကတောင်းတမ်းများစီနေဝန်ပြာရီမိုင်းမော
mong gió phiêu dị chỉ nghe tuổi tan tâm nhì à mà tia rồi cô bà má rồi chị má số rồi lâu quá tết sau mà giải khai vào nó cho số xin điệp mà à lâu quá giải khai vào đấy lấy là này ta là này bỏ phải pi rồi em nhớ rồi vào nó số bên nào cũng ở chỗ của mai phát khoe rồi à đi giờ bỏ rồi thi đó rồi tùy theo tài liệu pi cổ rồi vào nó là thi khai sinh rồi của là tàu gì mà tàu không biết sao vào nó cho apple mà của là công chí đó vào nó số cô bố giờ phi xe em lên hà rồi rồi tôi lấy cháu lang khai ở đây nhà rồi vào nó đam mê à cái đó là gì mà mà rồi mà pi khai vào nó gì mà pi khai rồi giờ bỏ thi thi đó là giờ bỏ rồi lại tôi là nó tiếc là tôi sẽ mất bảo hiểm lúc sau bị khai trả lại cái cho ta tôi lấy cô tôi là à pi xe rồi vào nó số à mà tiếc rồi rồi nhà ấy bảo rồi Permasa waro cendoro waro nanga tega wono nanga tega wo cendoro wa yeso piame nanga tega piapi ma chalu re ale machi apu te simpu bane wono so cendoro waro olaya ne te se cendoro tapia piama wono dame di olaya cero cendoro wa security pine ro cendoro piaya me so e chenma olaya ta ke ne ro cendoro yama wono. Chỉ đóng chưa rồi nó chạy vui vậy bọn em phụ ra cái toán này bao là em chưa tin nhỉ cho mấy phụ chuyện này như bọn em sẽ quên chụp một toán này đâu ạ bạn mà thì giờ làm mẹ thì à giờ khánh nó thế mà bọn nó số bây giờ khánh nó rồi tôi là yêu phải xí xí à cho nó ra xí xí bên mẹ thì tớ sẽ giờ khánh nó rồi cho nó ra thì จะส่งตัวเรียบร้อยไปชิเล่เอกสารเชิญอะไรเรียบร้อยตัวจันทร์เราดียามบงเวนี่เนี่ยเราจันทร์เราเปลี่ยนเทปไปมาวันนั้นสุดาเราตัวอ่ายามบงเวนพี่สานายขับพี่เราเราจันทร์เราเปลี่ยนกูไปเชิญวันนั้นสุดจันทร์เตสยาขันโนะจอดีสิ่งอิทธิเรื่องนั้นตัวเราเนี่ยลูกอันนี้เลยดีสานายขับเรื่องไปเราจันทร์เราดีเตสยาขันโนะเนี่ยพี่ไปไหมพี่เราจันทร์เราดีเตสยาขันโนะเราดีไม่ใช่พี่ลูกอันนี้เลยจันทร์เรา ครีนีซีเบชองเรียเป็นยังยี่ตัววันนั้นที่เป็นยังยี่อารมณ์ว่าเอ็มตามว่ายี่จีเราตัวจันโรว่าที่เป็นยังยี่ตัวจันโรว่าเปลี่ยนท่อปั๊มไปมาวันนั้นสุดที่จันโรดินเนสเซียแข่งโน้ตัวจันโรว่าเราล้างไม่โปรเจกต์ตัวจันโรว่าเซลล์ยามเมลงอาเซนเลยมีอาชีพวันนั้นปีเราที่จันโรเคซีอ่าพูดตามเรื่องเลยยัดตีนายพูดตัวดิลุมโยนัทยามเมสักการ์ลุยสุยลุมยาลุยสิอันเนี่ยอ่าลุงเวตองเซียมลูร์อ๋องปีเราอ่าจุยริปยังซานายพูดตัววันนั้นสุดอดีตเทียนเนสเซียแข่
ဒါတော့ကျွန်တော်တို့ grain ရဲ့တော်လိုင်းရုပ်ရှင်ဖြစ်တယ်ပေါ့နော်ဒီအာရတမျိုးစုံအခန်းစားမှုတွေပေးနိုင်တဲ့ရုပ်ရှင်စကားကြီးတစ်ခုလည်းဖြစ်တယ်ပြီးတော့ lower ဖြစ်ရမှာကိုအခြေခံရိုက်ထားတဲ့ရုပ်ရှင်စကားဖြစ်တဲ့အတွက်အဲ lem လူတိမ်ပေါ့နော်ဆိုတော့ဒါကတော့အာကျွန်တော်တို့ကတော့ professional တမားတွေမဟုတ်တော့လိုအပ်ချက်တွေအများကြီးတော့ရှိပေမဲ့အကောင်းဆုံးတော့ကျွန်တော်တို့ကြိုးစားထားတော့ပေါ့နော်ဆိုတော့အာအမြဲတွေ့ဖူးနေကြရုပ်ရှင်စကားနဲ့တော့လုံးဝဝယ်ပြားမှာတော့အတိချပဲပေါ့နော်